အားလုံးပဲမင်္ဂလာပါကျွန်တော်ရေဆယ်လီဆုံး channel လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ရပါတယ်ဖုန်းကြော်ညာလေးတစ်ခုနဲ့ပရိသတ်တွေရဲ့ရှေ့ကိုပြန်လဲရောက်ရှိလာခဲ့တဲ့ပြည်သူချင်းမင်းသမီးကျော်လေးအင်ဒရာကျော်စင်ဟောပါပရိသတ်ကြီးတို့ရဲ့နိုင်ငံကျော်မင်းသမီးတစ်လက်ဖြစ်တဲ့ပြောဆောင်မင်းသမီးကျော်လေးအင်ဒရာကျော်စင်ကတော့အပြည့်အစုံသရုပ်ဆောင်ချက်တွေနဲ့အတူကြားရဇာတ်ကောင်တွေမှာအပြည့်အစုံနဲ့အကောင်းဆုံးသရုပ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်ကြီးတွေရဲ့တခါနဲ့အားပေးချစ်ခင်မှုကိုအခိုင်အမာအပြည့်အဝရရှိထားခဲ့ပါတယ်သူမကိုအသက်ဆွဲချစ်ခင်အားပေးကြတဲ့ပရိသတ်တွေလည်းအခိုင်အမာရှိလို့သူမကတော့အမှုပညာလောကမှာနေရာတနေရာကိုအခိုင်အမာရရှိနေတာပဲဖြစ်ပါတယ်။ရုပ်ဆောင်လောကမှာလည်းအထူးကမင်းသမီးတစ်လက်အနေနဲ့ရုပ်ရှင်ကားကြီးတွေများစွာကိုရိုက်ကူးခဲ့တဲ့အထူးအောင်မြင်ခဲ့တာလည်းဖြစ်ပါတယ်။မြမဆန်ပြီးရိုးရိုးရင်လေးလာနေတာကြောင့်လည်းလူကြီးပရိသတ်တွေရဲ့ချစ်ခင်မှုကိုပါရရှိထားတဲ့သူလည်းဖြစ်ပါတယ်။အကယ်ဒမီစုကြီးသုံးစုကိုလည်းရရှိပိုင်ဆိုင်ထားနိုင်ခဲ့တဲ့အထူးအမှုပညာလောကမှာအောင်မြင်ခဲ့သူတယောက်လည်းဖြစ်ပါတယ်။ပြည်သူချင်းတရုတ်ဆောင်မင်းသမီးကျော်လေးအင်ဒရာကျော်စင်ဟာလက်တလုံးမှာတော့စကားတွေမရိုက်ဘူးဖြစ်ပဲရနာထားတာတွေ့ရပါတယ်။ပြည်သူချင်းတရုတ်ဆောင်မင်းသမီးကျော်လေးအင်ဒရာကျော်စင်ဟာမြန်မာနိုင်ငံရဲ့ထိုက်တန်မင်းသမီးတစ်လက်အဖြစ်ချင်းချတော့အောင်မြင်နေသလိုတရားပြောချင်းစရာကောင်းတဲ့မိသားစုဘွားလေးကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။အခုဆိုရင်တသားမိမိလေးတွေရဲ့မိခင်တယောက်အဖြစ်လဲတာဝန်ကျေသလိုအပြိုရေရှောင်းအောင်လာတဲ့သူတယောက်ဖြစ်တာကြောင့်အများကအားရရတဲ့ဘဝကိုလည်းပိုင်ဆိုင်ထားသူဖြစ်ပါတယ်။ဒီကရနေ့တွေမှာအမှုပညာလှူရှာမှုတွေလုံးဝမရှိသလိုပရိသတ်ရှေ့ကနေလည်းပြောက်ွက်နေတဲ့တရုတ်ဆောင်မင်းသမီးကျော်လေးအင်ဒရာကျော်စင်ဟာအခုဆိုရင်အမှုပညာအလုပ်တွေကိုဖြည်းဖြည်းချင်းစီပြန်လည်လုပ်ကိုင်နေပြီပဲဖြစ်ပါတယ်။ဒီတစ်ခါမှာလည်းအင်ဒရာကျော်စင်ကနံပါတ်ကြီးဖုန်းကြော်ညာတစ်ခုကိုတရုတ်ဆောင်ပေးခဲ့ရပြီးပရိသတ်တွေကိုသူမရဲ့ကျော်ညာအသေးလေးနဲ့အခုလိုပဲမျှဝေပေးလာခဲ့ပါတယ်။အင်ဒရာကျော်စင်ကိုလွမ်းနေကြတဲ့ပရိသတ်တွေလည်းအလွမ်းပြေကြည့်ရှုဖို့ပြန်လည်တင်ဆက်ပေးလိုက်ရပါတယ်။ပရိသတ်ကြီးများအတွက်ပြန်လည်တင်ဆက်ပေးလိုက်ရပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးတို့ဟေးအခုလိုစိတ်ဝင်စားစရာဆယ်ရီသတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးပေးသွားခဲ့ကြပါဦးနော်ဟုတ်ကဲ့ပါအခုလိုစိတ်ဝင်စားနေအဆုံးထိကြီးစုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ကြီးစုသူပရိသတ်ကြီးလည်းတရားပြောရှင်စရာကောင်းတဲ့နေ့ရက်လေးတွေကိုထားဝရပိုင်ဆိုင်နိုင်ကြပါစေ